အရင်အစိုးရလက်ထက်2014ခုနှစ်ကပုဂ္ဂလိကကုမ္ပဏီတွေကိုထုတ်ချေးထားခဲ့တဲ့ရှမ်းပြည်နယ်အစိုးရရဲ့ဒေတာဖွံ့ဖြိုးရေးရန်ပုံငွေတွေကမြန်မာငွေကျပ်3000လေးတောင်းကိုမင်းကျန်စစ်ကုမ္ပဏီကအပြည့်အပြည့်ပြန်လည်ပေးဆက်နိုင်ခြင်းမရှိသေးဘူးလို့ရှမ်းပြည်နယ်အစိုးရအဖွဲ့ကနေသိရပါတယ်။ပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDB ရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒလှမြင့်ပိုင်ဆိုင်နဲ့မင်းကျန်စစ်စောက်လို့ရေးကုမ္ပဏီကိုသမရဦးသိန်းစိန်လက်ထက်ကတောင်ကြီးဥယျာဉ်အင်ယာစီမံကိန်းအတွက်မြန်မာငွေကျပ်3000လေးတောင်းကိုထုတ်ချေးပေးခဲ့တာဖြစ်ပါတယ်။အဲ့ဒီအင်ယာစီမံကိန်းကိုမင်းကျန်စစ်ကုမ္ပဏီအနေနဲ့ယနေ့ထိပြီးစီအောင်စောက်လုပ်နိုင်ခဲ့ခြင်းမရှိသလိုချင်းငွေကိုလည်းပြည်နယ်အစိုးရကိုအချိန်မီပ
Aku soya tatamagonge, mashlama, pianle pecheyama, pietelu, shabine soya apoye, pioy sobun shidu, simangane, panae winji, usonyoling up, yovale. ကျွန်တော်တို့ရှယ်ဆိုရကိုတူပိုက်ကိုပြည်ပြန်ကြီးဝေးရပြန်ပြီးတော့ကျွန်တော်တို့ဟိုပိစက်ပိစက်ပေါ့ပိစက်ပေါ့အဲ့တော့ကျွန်တော်1.6 billion လောက်ဒီအစိုးရကတမ်းမကုန်ပြီမက်ရှလာမှာပြန်ပြီးတော့ရအောင်ဖြစ်ပါတယ်မင်းကျန်စစ်ကုမ္ပဏီကိုထုတ်ချေထားတဲ့အရင်းဝေးကြက်သိန်းပေါင်း၄တောင်းနဲ့က နောက်ထပ်20တခုနဲ့မက်ရှလာမှာအပြီးပေးချေရမှာဖြစ်ပါတယ်ချင်းဝေကြက်သိန်းပေါင်း၄တောင်းကိုငါးနှစ်တာကာလအတွင်းအတွုံးဝေကြက်သိန်းပေါင်း၂တောင်းရရှိမှာဖြစ်ပါတယ်အဲ့ဒီအတွုံးဝေကိုတော့လက်ရှိဆောက်လက်ဆက်အင်အားစီမံကိန်းဧရိယာတွေကဆောက်လုပ်ပြီးစီးသွားတဲ့တိုက်ခန်းမောင်း၃00ကျော်ကိုချင်းဝေရဲ့အတွုံးအဖြစ်လက်ရှိပေါက်ဈေးနဲ့ရှမ်းပြည်နယ်အစိုးရကတင်းယူမှာဖြစ်တယ်လို့စီမံကိန
ဒီဖြစ်စဉ်တွေကိုမေးမြန်းဖို့မင်းကျန်စစ်အင်အားစီမံကိန်း Community will go to Chitagera, Pibare. Eda John, let's see a soyaga, a jewel, a cooking tea down near Zelus, so what I shin.